နိုင်ငံကမြို့သမီးများပေါ်အကြမ်းဖက်မှုပပျောက်ရေးနေအခမ်းအနားမှာအွန်လိုင်းကနေလုပ်ခဲ့ကြတဲ့အနာဂတ်နိုင်ငံရေးနဲ့အမျိုးသမီးများရဲ့အခမ်းကဏ္ဍဆိုတဲ့ဆွေးနွေးမှုတွေတဲကဒုတိယပိုင်းကောက်နှုတ်ချက်တွေကိုဒီတစ်ပတ်ရဲ့ငြိမ်းချမ်းရေးအတွက်ဖက်ဒရယ်အစီအစဉ်ကနေတင်ဆက်ပေးပါမယ်။လက်ရှိမြန်မာနိုင်ငံရေးမှာအမျိုးသမီးတွေရဲ့ပါဝင်မှုအခမ်းကဏ္ဍကဘာလို့အခုအချိန်ထိဥစားမှုအခမ်းကဏ္ဍတွေမှာမပါဝင်နိုင်သေးတာလဲ။အမျိုးသမီးတွေကဥစားမှုအခမ်းကဏ္ဍတွေမှာပါဝင်လာနိုင်မယ်ဆိုရင်ဘလို့အကျိုးရလဒ်တွေရှိလာနိုင်တယ်လဲ။ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်တဲ့အချိန်မှာအမျိုးသမီးတွေကဘလို့ပုံစံနဲ့ပါဝင်နိုင်မလဲစတာတွေကိုတင်ဆက်ထားပါတယ်ရှင်။အတိမာဆုံးအခက်ခဲပေါ့နော်အကအခက်ခဲကဒီကျမတို့တစုံလုံးသွားနေတဲ့နိုင်ငံရေးအရွေးနဲ့လဲထိတ်ဆက်မယ်လို့ထင်တာပေါ့နော်ဥပမာဆိုရင်ကျမတို့ဒီဘုံရန်သူပေါ့နော်ဒီချိန်မှာဘုံရန်သူတွေဘုံရင်မတ်ချက်တွေတူတယ်လို့ရှိပေမဲ့ပေါ့နော်ကျမတို့ဘုံရန်သူဒီစစ်စစ်အာဏာရှင်ဗါလဲဒီအာဏာစက္ကစပေါ့နော်စစ်ကောင်စီကိုဒီဆန့်ကျင်ဖို့ဖြစ်ပြီးတော့မှစစ်ကောင်စီဖြစ်တယ်ဘုံရမတ်ချက်ကကျွန်တော်တို့ဆေးအနာရှင်စနစ်လုံးအပြစ်သက်ပေါ့နော်ထုတ်ငေးရေးနဲ့ဖက်ဒရယ်ဒီမိုကရေစီတောက်ရေးကိုအဓိကအားဖြစ်တော့ဘုံရမတ်ချက်ဖြစ်ထားတယ်ပေါ့နော်ဆိုပေမဲ့လည်းကျွန်တော်တို့ဒီဘုံရမတ်ချက်တွေဘုံရမတ်ဘုံရန်သူတွေထားရှိပြီးထားရှိတယ်ဆိုပေမဲ့ပေါ့နော်ကျွန်တော်တို့နိုင်ငံရေး interest နိုင်ငံရေးရဲ့စိတ်ဝင်စားမှုပေါ့နော်နိုင်ငံရေးစိတ်ဝင်စားမှုတွေဒီတွားနေတဲ့လမ်းကြောင်းတွေမတူညီတာတွေပြီးကျွန်တော်တို့နေမြေဒေသဖြစ်တည်မှုရဲ့ quota check တွေပေါ့နော်ဆိုအဲ့ဒီပုံမှာမူတည်ပြီးတော့မှကျွန်တော်တို့ဒီတစုတစည်းထဲနဲ့ပေါ့နော်ညညွတ်နဲ့ကျွန်တော်တို့ဖြတ်တန်ဖို့ကအနေနဲ့အခက်ဟန့်တာဖြစ်တယ်လို့ဒီကာလဒီလက်ရှိနေဦးတော်လေးကာလမှာအစုဖွဲ့တွေပေါ့များစွာပေါက်ဖွားတယ်အစုဖွဲ့တွေများစွာရှိလာတယ်ဒီပုံမှာလည်းတစ်ဖက်မှာအာကောင်မှုရှိတယ်လို့စုစည်းမှုတွေကျွန်တော်တို့မတည်ဆောက်နိုင်တဲ့နေရာမှာဟိုဘယ်လိုလဲဒီအာကောင်တဲ့တော်လိုင်းရေးအောင်မြို့ကိုတွက်ကအခန့်တက်လေးလည်းပြန်ဖြစ်လာတယ်ပေါ့နော်ဆိုတော့ဒီလိုပုံမှာလဲဒါကတော့ဒါနိုင်ငံရေးတစုံလုံးကြည့်ရင်ပေါ့နော်ဆိုတော့ဒီပုံမှာအမျိုးသမီးတွေကလည်းအဓိကပေါင်မှုအခက်ခဲကိုပြန်ကြည့်မယ်ဆိုရင်လက်ရှိမှာကပေါ့နော်ကျမတို့အမှန်တိုင်းပြောမယ်ဆိုရင်ဒီစစ်မြေပြင်မှာပေါ့နော်စစ်ရေးပိုင်းဆိုင်ရာတော်လိုင်းရေးစစ်မြေပြင်မှာဆိုရင်လည်းအမျိုးသမီးတွေခွဲခြားဖိနှိပ်မှုတွေအမှန်တမ်းပြောရင်ဆက်ပြီးရှိနေတော့ပဲပေါ့နော်အထူးသဖြင့်ခန္ဓာဗေဒတိဆောက်မှုအရာပေါ့နော်ခန္ဓာဗေဒတိဆောက်မှုအရာဒါတော့သူကလက်နဲ့မထမ်းနိုင်ဘူးအလောက်ထိပင်ပန်းမခံနိုင်ဘူးခီးထွက်ပေါ်ပါလေအလောက်ထိလည်းကြံတန်းတဲ့ဟာတွေမရင်ဆိုင်နိုင်ဘူးဆိုတော့သွေးခေါ်အယူဆပေါ့နော်ပြီးတော့မှစစ်မြေပြင်မှာအန်တယ်များတယ်ဆိုတဲ့ဟာတွေပေါ့ဆိုတော့ဒီအသွေးခေါ်အမှန်တမ်းပြောရင်ဒီနေ့ဒီချိန်ထိကကြီးစိုးနေတော့ပဲပေါ့နော်ကြီးစိုးနေတော့ဖြစ်တယ်ဆိုတော့ဒီပုံမှာလည်းအမျိုးသမီးတွေရဲ့ခွဲခြားမှုကလည်းဒီမှာပြန်ရှိလာတာပေါ့နော်ဆိုတော့အများအပြည့်စစ်ရေးမှာကစစ်ရေးစစ်လို့ပြောရင်ဒီဟိုတပြိုင်အဖွာရကြီးစိုးမှုကပြန်ပြီးတဖန်အားပြန်ကောင်းတာပေါ့နော်ဘာလို့လဲဆိုဒီလက်ရှိနေဦးတော်လည်ရေးမှာကျွန်တော်တို့နေဦးတော်လည်ရေးမတိုင်ခင်အာနာတိမ်မှုမတိုင်ခင်မှာအများအပြည့်ဖွာရကြီးစိုးမှုကိစ္စရက်တွေကနည်းနည်းလျော့ကျလာတယ်ဆိုပေမဲ့လည်းဒီတော်လည်ရေးနောက်ပိုင်းမှာပေါ့နော်အနာသိပ်ပြီးနောက်ပိုင်းကျမတို့ဒီနှွေးဥတော်လည်ရေးဒီရရပေါ့နော်ဒီငင်းချက်ဆိုဆန္ဒပြမှုမလုံနိုင်တဲ့အချိန်မှာလူငယ်တွေကဒီဗာလဲဒီနီလပေါင်းစုံနဲ့ပေါ့နော်ဘက်ပေါင်းစုံနဲ့စစ်ကောင်စီကိုဆန့်ကျင်တဲ့နေရာမှာခုနလိုမျိုးတော်လည်ရေးလက်နဲ့ကင်တော်လန်တဲ့နီလကလည်းတခုဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီနေ့ဒီချိန်ကအော်လူတွေကနိုင်ငံရေးလို့နဲ့စစ်ရေးလို့ပြောရင်စစ်ရေးကိုပို့ပြီးအကောင့်အောင်ဟိုအပိတိဆောက်ကြတာပေါ့နော်ဒါမှပဲစီရအကောင်မှနေမြေထိန်ချုပ်မှုတွေရမယ်နေမြေထိန်ချုပ်မှပဲနိုင်ငံရေးရဖော်ပါတိဆောက်လို့ရမယ်ပေါ့နော်ဒါတွေကလူတွေကရေပူရအဖြစ်လက်ခံယုံကြည်တဲ့နေရာမှာစီရအကောင်အတိကဝမ်းဝပန့်ပိုးတယ်ပေါ့နော်စီရကအကောင်ရင်းနဲ့တပြိုင်နက်ဖွာရကြီးဆိုတဲ့လီစင်ပေါ့နော်အသွေးခေါ်တွေကလည်းပြန်ပြီးတဖန်ရအကောင်သွားတယ်လို့တော့မြင်တယ်ပေါ့နော်ဟိုတွေ့နေရတယ်အဲ့ဒီအတွက်ကြောင့်မလို့ဒီတည်ရင်တွေလိုက်มาတွေပေါ့ဘယ်လိုစစ်မြေပြင်มาလीဆိုရင်လည်းအမျိုးသမီးတွေပေါ်မှာခွဲခြားဖိနှိပ်မှုတွေများစွာရှိနေတယ်။ဒီပြန်နဲ့ထဲပဲလိမ့်ပိုင်းဆိုင်ရာတွေထွတ်တော့ပေါ့နော်ရုပ်ပိုင်းဆိုင်ရာအကြမ်းဖက်ခံရရင်တော့မှထုတ်ဖို့ပြောဆိုခွင့်ကဟန့်တာဖြစ်ခဲ့တယ်ပေါ့နော်။ဘာလို့လဲဆိုရင်ကျမတို့တော်လန်ရုပ် image ကိုထိခိုက်မယ်ဆိုတဲ့ဟာနဲ့ပဲဟိုဘာလဲဟိုအသွင်းပိုင်းมาပဲပေါ့နော်။ဒီတကယ်အသွင်းပိုင်းมาပဲကျိတ်ပြီးတော့မှကြည့်ရှင်းရတဲ့ဟာတွေလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့ဒီဟာကကျမတို့ကအခန့်အနာဂတ်မှာဒါတွေဖတ်ပြီးတော့မှဒီမှာတဲ့အဟန့်သားလို့ပြောရင်အမှန်တမ်းပြောစစ်ဝါဒကြီးစိုးမှုနဲ့ဖွာဒကြီးစိုးမှုကကျမတို့ရဲ့
จีมาเลยจีมาสอแค่แค่คุยเฉยๆลานายเนี่ยวะเนาะสุดยอดฮารอดีๆตัวจอมรู้จังมารู้ดีสี่อากาศมูเนี่ยเด็กใหญ่เนี่ยเทนังเงี้ยอากาศมูอะไรตัวนี้ยังมาชิดเดียวเนาะแต่มาเว้ยดีสี่สิบปีสายมาตาวปาวินี่เรื่องลุยนังเงี้ยเยียในดีนังเงี้ยอุตส่าห์มูยังแข็งแกร่งเอามาชิมยังมาชิดเดียวเนาะสุดยอดมาเว้ยจังมารู้ว่าขนาดดีกว่าเราจีโซมูเดสตัวขอสินดีด้วยสิวารีวะเนาะจีโซเรตัวขอสินดีเราเชียร์มาชิดเดียวเกี่ยวกับการที่มีเชื้อในอุตสาหกรรมไปมาวันนั้นจะมาลุติชาร์เองอาจารย์มีจังที่หน่วยอุตสาหกรรมยี่ปีตัวลุไปส่งสื่อหน่วยยี่แหล่งจังตัวอะไรไปเปรียบวันนั้นแต่เมื่อวันแล้วจะมาลุติสาวลุเรฟเฟอร์ดิโมกริซิติสาวเรียนมาเปรียบดีจะเว้ยไว้มาวันนั้นที่ก็อุตส่งไปสื่อหน่วยเรียดูดีมีตาหรือเว็บที่ตัวเล่นเนี่ยวันนั้นแต่มีตัวมีเรียบเอาไว้มุกอายันเนี่ยตัวเล่นไหมมีอาชีพมีตัวมีดีดินยามาท้าปูสุเรียนยามาเรป่านี่เรียสุเป็นแม่เลยที่แกที่ไปเนี่ยมาไม่พิสูจน์เลยแกซารีบ่เนาะที่อุตส่าห์เรียนเนี่ยบ่เนาะทุกพิสูจน์ยังมาบ่ตัวลูกสาวเนาะตีชาเลยจังหวะนั้นเองยูเปลี่ยนตัวเนี่ยมาทีมีตาเลยจีโซมัวตะพันบ่เนาะเปลี่ยนอย่างละเมไอ้ตัวเลยจังหวะมีตัวมีดีดีคู่กันเลยก็จุดเด่นพิสูจน์มือเลยบิวหาจะยีสเวทามือเลยก็เลยลูกอันนี้บีบ่เนาะสุดหรอไอ้ตัวคู่เลี้ยวไปสุดนี้ต้องตัดเฉยมาใช่ไหมคู่เลี้ยงตัวเลี้ยงกันละมั้งบ่เนาะตัวเขาแต่กีซารีเชียสิ่งที่เขาจะรอดีจนตอนนี้ลงนี่อะไรจะเอาเงินที่เป็นเรื่องบ้านเนาะก็คืออยากให้ลูกคนเรียนพูดว่าจีซูเร่ที่เสียอาณาชินีเย่แต่พิงเลี้ยงมูลมูที่ยศมูลจะมาเนาะที่ตอนนี้กูเส้นเรื่องนี้จะเส้นพิเศษที่เราไปมาแล้วสบิโรดาที่พูดว่าเราปีไหนบ่ล่ะพี่มีพี่ไหนมั้งที่มารู้สบิโรจูซ่าจะเอามาพิเศษบ่สุดท้ายเขาจะรอที่สิทธิ์การนี้บิโรจมารู้เย่ที่ที่ตอนนี้เองอาจจะรีบบ่เนาะพันธุ์มีเดียข่าวมีมาลุพี่เรียบบ่เนาะทุกที่เพื่อมีดมีรีบบ่เนาะคืออ่ะมีตาเรียบปานาเรื่องมันตีอ่ะบ่เนาะส่วนข้าจะเลยไม่ใช่อ่ะมีทงมูรีสกามูรีมีอาบยาชีส่วนจะมันตีอ่ะเลยทางก็สุดท้ายเราได้เบลล่าสุรีเนาะมโหนึกว่ามูเอจลาพี่ก็รู้เป็นตอนนี้เองอาจจะรีบเตรียมมาเลยทำอยู่ยังส่งที่อาชีเดชรามีรีพี่เด็กบ่เนาะทางก็ตอนนี้ก็เองเนี่ยสิมาสุรุทาวมาพี่เนี่ยสัตว์พี่บ่เนาะที่ลืมอยู่อาการตัดดีเลยจะบอกจานี่อ่ะไปทำถ้าก็พิสิทธิ์คุณลงในเช่นที่ลุยสิตรงนี้มันลุยเปลี่ยวลุยอะไหนกองช้างไหนแม่จะมาอเมริกาหรอพิสิทธิ์อะพิสิทธิ์แบบที่บ้านเลยถ้าเรื่องลุยมีตัวเช่นนั้นแบบนี้มาทุกพอมันเปลี่ยวสุดลุยสิบางทีเลยสุดลุยสิน้องชิงจ้ามาสุดลุยสิใครเนี่ยดูดูกันไอ้ช้างของน้องจ้าบ้านก็น้องจ้าบุแต่เมียเนี่ยจะมาทำอยู่ดีไม่พิจารณาเลยจะมารู้กันตั้งแต่เมียบ้านเนาะตาสีจ้าบุหันตาจ้าบุดูเลยไม่รู้เช่นเนี่ยน้องดีสปอร์ตมาบ้านเนาะตีลาเต้ช่างจ้าเลยตุ้ดีมาสุดลุยสิอเมริกาตุ้ดีอเมียพี่อาเปียป่าวเนี่ยคลีตเงี้ยอเมียพี่อาป่าวเนี่ยตัวเยสิ่งอย่างสุดงาดินจอล่ะแล้วที่ยังไปวันนั้นมีที่มีแล้วไปสุดแล้วก็จะทำอยู่ที่บอกที่จะเส้นสายจะวุ่นสมัยจะวุ่นรู้เลยปะที่ทำให้นักการลายที่ transition เนี่ยการมาเป็นผิดวันนั้นคุณจะไปบุหรี่รู้เลยปะนั่นถ้าจะไปผิดเลยปะนั่นก็ว่าเลยสุดแล้วก็จะแล้วคุณจะมาเลือกสิ่งตัวนี้ในงานเขียนเช่นปะนั่นที่เลือกสิ่งในงานเขียนเช่นมาสุดเลยที่จอยจิมาร์การตัดคุยเชื่อหรือจิมาร์ก็นั่นก็มีที่มี issue เนี่ยปัตติพิวอ่ะไม่สุดเลยเนาะบาสิเลสรู้สิคุยซีรีส์อะไรบ้างเนาะดีแต่ปังสุรีที่ชาวเด็กขามาโคจะเลยปีจ่าเลยปีเด็กขามาจะมาไม่น่าหรอกมีดมีกุศลก็ป่าวันเต้นเตะนี่ท่าจะกูเมนี่เดียวลูกอีสานดูยาวาเลยมีดมีดก็ที่ตอนแรกหนุ่มมาปานีราสมหกุลีปานีจ่าเลยสรุปตัวเย่ลงจุ้ยชินีจ่าละตัวที่มุบลูชินีจ่าเลยบ้างเนาะทำไมแล้วด้วยชินีมาหรอกมีดมีกุศลอุยกังสองเลยอุ้ยเนี่ยนี่ที่เราเราสมมติตุ้ยนี่อะไรถ้าก็เลยการตัดคู่เช็ดเลยบ่เนาะนั่นก็ว่าเลยสุดที่ตอนการตัดคู่ก็บาเลยสุดคุณน่าก็มีมีอิสุเช่นนั้นเลยลงมีพิจารณาก็บาเลยสุดเช่นจังหวะมาสุดที่ยืนยันแต่ใครมาอากงเนี่ยตาบางสุดที่อาชีพนี่ที่เราเลยมีด้านยืนยันสุดเอ็นยูจีสุดชีเลยถ้าก้าวในกิจกรรมเช่นไปตัวต่อเลยเป็นเด็กตัวไหนสุดที่ตัวมุ่งสู่รอรู้ไปแล้วกูว่าเราจะมีงานเราทำมาสองดีเลยตัวบริษัทเลยแล้วก็จะมีด้านยืนยันได้เหมือนกันสิ NUCC เลยแล้วก็ในกิจกรรมเช่นเดียดิฉันมาสบุรีตอนแรกเองอาจจะคงมาป่าวันเดียวตัวเลยเว้ยให้แต่เราเราสู้มีจาระก่อนเนาะสุดท้ายขาจาระที่ทำให้ช่วยกันนี่นี่ดีสุดท้ายขาจาระแต่บางส่วนตัวมาสาวมันเนี่ยพูดอะไรตัวมันพี่เนี่ยขาจาระกูอารมณ์มาเปลี่ยนเปลี่ยนตัวก่อนเนาะ NUCC พี่พี่นี่นี่สุดพงษ์จะมีพี่นี่เลย proactive มาพี่เป็นอะไร reactive พี่เนี่ยกันจะบอกทารีกเปลี่ยนมุมดูบ้างเลยมีมีป่าวหูกูมีแต่นานเลยพี่ใหญ่เนี่ยเท่ามากเนาะสุดท้ายขาจาระทารีกจะบอกที่ชัดที่อารมณ์จะเปลี่ยนมุมดูบ้างอันนี้มาเปลี่ยนแนวสูตรสิตอนไหนอะมาเปลี่ยนแนวสูตรสิตอนรถตอนนั้นเนี่ยได้ไม่รู้ตอนไหนอายุการนี้เบี้ยจะมารู้เยอะ
จ้าส่งนี่ที่ใครดีก็ปูไปรวมยาลาเมตไลน์กันละชีจ้าเนี่ยมันหาอยู่จงจ้ามาพี่เดชเวกาจ้ารอจะมารู้ว่าเวบายนี่ไงจะมารู้ว่าป่าวมูรีกูตู้เต็มมีมาลองสร้างสาวเนี่ยเบดีเมียนตัวเต็มพี่ลาจ้าอ่าบ่เนาะสาวเนี่ยจ้าเลยเมลูเมียนเนี่ยหาอยู่จงละปูจูซาจ้าเลยเมลูจะมาการอยู่ซาบาริชอาณาเทพีนอกไปมาบ่เนาะจมารู้อาณาเทพีนอกไปมาสู้แท้ก็อาคาวบ่เนาะสู้แท้นี่ฮะอาคาวทุกขึ้นขึ้นลาดาก็รอเฟเดรัลสู่แต่อนโนวหาระโกจมารู้ใต้เดต้ารีมีเปี่ยนริมมาเจเจเป็ดๆပြောสู่ลาเดน้าเลยลักษณะลาเดกูรันก็เลยที่เฟเดรัลရဲ့อนิตาระโกปูปูပြီးတော့มาน้าเลยตบปောက်ပြီးတော့มาด่าတော့ဒီကျမတို့ဒီအဖက်ဒရယ်ဒီမိုကရေစီစနစ်သွားမှာပဲဒီနိုင်ငံရေးဒီဒီကျမတို့လူလာတဲ့အဲဒီငြိမ်းချမ်းရေးတန်းသူညီမျှမှုကိုသွားနိုင်မှာဖြစ်တယ်ဆိုတာလေညာတော့အဖြစ်တော့ဒီအများစုတော့ဒီမြေပြန့်ကပေါ့နော်တိုင်းတွေကဒီကျမတို့ရဲ့ညီကိုမောင်နှမတွေပို့ပြီးလက်တစ်ခံလာတာကိုမြင်တွေ့ရတာလေဒါအအစိုးထက်အကောင့်တစ်ခုဖြစ်တယ်ပေါ့နော်ကျမတို့တော့ဒီအာနာသိပြီးနောက်ပိုင်းမှာပေါ့ဆိုတော့လက်တွေ့မှာပြန်ကြည့်ရင်တင်းတင်းရှားရှားလို့ဗာမြင်လို့ရလေဆိုရင်ကျမတို့အော်ပြည်နယ်တွေမှာဗောနော်ယူနစ်ဗောနော်ပြည်နယ်ယူနစ်တွေမှာအာကိုရိုင်းဗောနော်ဒီကိုရဲ့ဒီဂျာကာလာမှာဒီတော်လိုင်းရေကာလာမှာကျမတို့ဘယ်လိုတော့အုပ်ချုပ်ရေးရန်တရားတည်ဆောက်မလဲဘယ်လိုတော့နိုင်ငံရေးဥဆောင်မှုတွေတွားမလဲအဘယ်လိုတော့ဗောနော်ဒီလူထုတွေရဲ့ဝန်ဆောင်မှုပြင်ဆင်မလဲဆိုတာကိုကိုရိုင်းဗောနော်ကိုရိုင်းကိုကြအာဥဆောင်ပြီးတော့မပြင်ဆင်နေရတာတွေ့ရတယ်ဗောနော်ဥပမာဆိုရင်ကရင်နီကိုကြည့်မယ်ဗောနော်မခေအစစ်စီမှာဆိုရင်ကျမတို့အခုဂျာကာလာအစီမံအတွက်ဗောနော်ကျမတို့အစိုးရကိုဘယ်လိုမျိုးတည်ဆောက်မလဲနိုင်ငံရေးကဘယ်လိုဥဆောင်သွားကြမလဲဆိုတဲ့ဟာကကျမတို့မူဝါဒခက်ခဲမှမာတွေရေးဆွဲပြင်ဆင်နေတယ်ပြီးရင်တော့ကျမတို့လက်တွေ့ကျင့်သုံးသွားမယ်ဗောနော်ဆိုတဲ့နေရာမှာကျမတို့ပြင်ဆင်တဲ့နေရာမှာလဲ Federal Charter FDC Part 1 Part 2ပေါ်မှာချိန်ခံတယ်ဗောနော်သူဖြစ် Part 2မှာပါထားတဲ့ဒီအာဏာခွဲဝေမှုပေါ့နော်ပြည်내နဲ့ပြည်တော်စုကြားမှာအာဒီအာဏာခွဲဝေမှုတွေပြည်내ရဲ့လုပ်ပိုင်ခွင့်တတ်မှတ်ထားတာတွေအဲ့ဒါလည်းအာဒီပြည်내ရဲ့လုပ်ပိုင်ခွင့်တွေကိုလည်းဟိုအာတတ်မှတ်ထားပြီးတယ်ပြီးတော့မှအာဏာခွဲမှုလည်းတိတိကျကျပြန့်တန်ထားတယ်ပေါ့နော်ဒါကလည်းဒီဖက်ဒရယ်ရဲ့အနှစ်အသာရတစ်ခုဖြစ်သလိုလက်တွေ့လည်းစစ်တုံးနေတယ်ပေါ့နော်ဆိုဥမဂရီနီကလည်းပြိုတင်ပြင်ဆင်နေတယ်ဒါကလည်းကိုရဲ့ပြည်နယ်ကိုကကြမှာကိုဖန်တီးတာပါနော်ကိုပြည်နယ်မှာကိုဘလို့အုပ်ချုပ်မှုနဲ့ပုံစံသွားမလဲဘလို့နိုင်ငံရေးရဥဆောင်မလဲဆိုတာကိုဒီပြည်တော်စုရဲ့ဖက်ဒရယ်မူနဲ့မဆန့်ကျင်ဘဲနဲ့လွတ်လွတ်လပ်လပ်ပါနော်ဒီသူကနေပြီးတော့ဓာတ်ရိုက်ပါဝင်စီမံတဲ့ပုံစံမျိုးနဲ့သွားနေတယ်ပေါ့နော်ဒါကတော့ဟိုဒီဖက်ဒရယ်လို့ပြောရင်တော့မြင်သာတာတစ်ခုပါနော်တခြားပြည်နယ်လည်းသူဒီသူပဲတည်ဆောက်နေကြတယ်ပေါ့နော်ဆိုတော့တစ်ဖက်မှာလည်း NUCC နဲ့ NUG မှာလည်းကျွန်တော်တို့ကြည့်ချင်းအဖြစ်ပြည်နယ်ကတည်ဆောက်နေတဲ့ရန်တရားတွေကိုလည်းအားကောင်းအောင်သူတို့ပံ့ပိုးကူညီတယ်အာဒီအာလိုအပ်နေတဲ့ပြည်နယ်တွေမှာလည်းဝိုင်းဝန်းပရမအဖြစ်ပေးကြတယ်ဆိုတော့တာဝန်တွေကိုလည်းမြတ်မြတ်တတပေါ့နော်ဒါပြည်နယ်ရဲ့လုပ်ပိုင်ခွင့်ပြည်တော်စုရဲ့လုပ်ပိုင်ခွင့်ဆိုတဲ့ကဏ္ဍမှာဒီပို့ပြီးပေါ့နော်အရင်ထက်ဆိုင်ရင်ပေါ့နော်ကျွန်တော်တို့ဒီအနာမသိခင်ပေါ့နော်အစိုးရရန်တရားတစ်ခုထက်ဆိုင်ရင်ဒီကာလပေါ့နော်အနာသိပြီးကာလမှာ NUG မှာတော်လကောင် NUCC မှာတော်လကောင်ဟိုပြပြောင်းလဲမှုတွေပေါ့နော်အများကြီးတွေ့ရတာတွေ့နေရမှာဖြစ်တယ်ပေါ့နော်ဒါကတော့ဟိုထင်တာမြင်တာရှိတဲ့ပြောင်းလဲမှုတစ်ခုဖြစ်တယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့လိုအပ်သေးတယ်ပေါ့နော်တကယ်ဖက်ဒရယ်မှုကိုတကယ်ကျင့်သုံးပြီးလက်တွေ့ကောင်ထက်ဖဲ့ဖို့အတွက်ကလည်းအများကြီးလိုအပ်နေသေးတယ်တချို့တော့ဒီဟိုဘယ်လိုလဲဒီဘဟုချုပ်ကိုင်မှုစနစ်ပေါ့နော်အာ centralization ရဲ့အသွေးခော်တွေကလည်းမပြောင်းနေသေးတာတွေ့တယ်လို့ Bamanization ရဲ့အသွေးခော်ကလည်းမပြောင်းနေသေးတာလည်းတွေ့ရတယ်ပေါ့နော်အထူးသဖြင့်အခုလူငယ်တွေမှာကသွေးခော်ယူဆတွေပြင်ပြောင်းလဲမှုရှိတယ်ဆိုပေမဲ့လည်းဒီဘယ်လိုလဲအသက်ကြီးပိုင်းပေါ့နော်အသက်ကြီးပိုင်းကောင်းဆောင်တွေမှာဒီအသွေးခော်ယူဆကချိန်ဖို့ပြောင်းလဲဖို့ခက်ခဲနေသေးတယ်ပေါ့နော်ဒါပေမဲ့အသက်ကြီးပိုင်းခေါင်းဆောင်တွေကြည့်ရင်လည်းလက်ရှိမှာတချို့နိုင်ငံရေးမှာလည်းဥဆောင်နေတဲ့အခန်းကဏ္ဍသူတို့ရဲ့ပါတီအစုအဖွဲ့မှာလည်းခေါင်းဆောင်တွေနေရာမှာအများစုရှိနေတဲ့လူဖြစ်တော့လေပူပြီးခက်ခဲတယ်ပေါ့နော်ပူပြီးခက်ခဲတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီထက်ပူပြီးပြင်တဲ့အဲဖက်ဒရယ်ဒီမိုကရေစီချစ်တုံမှုသွားမယ်ဆိုရင်တော့ကျွန်တော်တို့ရဲ့အသွေးခေါ်အယူဆတွေလည်းအများကြီးပြောင်းလဲဖို့လည်းလိုအပ်သေးတယ်ဆိုတဲ့ဟာကိုလည်းဒီပြန်နဲ့တည်းမိမောင်းထုတ်ပြချင်ပါတယ်ဟုတ်ဒီကျွန်တော်တို့ခုလက်ရှိတောင်းဆိုနေကြဒီ new dollar ရဲ့တောင်းဆိုချက်ကဖရဲကွန်စီပြည်တော်စုလို့ပြောကြတယ်ပေါ့နော်ဆိုတဲ့အခါကျတော့ဒီဖရဲပြည်တော်စုလို့ဒီမိုစီစနစ်တို့ကိုမင်းသားထင်သာရှိအောင်လုပ်ဖို့ဆိုလို့ရှိရင်တော့
ကျမအမိကခုချိန်မှာအကောင်းဆုံးဖြစ်တယ်လို့ပြောလို့ရပါတယ်ဒါအစိုးရအကောင်းလည်းဖြစ်ပါတယ်တစ်ချိန်လုံးပေါ့နော်အကြောင်းကြောင့်ဝေးကွာတယ်လို့ဖြစ်ခဲ့ရတဲ့ဒီကျမတို့အင်အားစုတွေရှားတယ်မှာတစုံတရာစူးစိညင်ညွတ်မှုတော့အရှိနေပြီဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီပုဂ္ဂိုလ်ဒီအင်အားစုတွေကြားထဲမှာဖရဲဆိုတာပေါ့တော့ကျမအမြင်ပြောလို့ရှိရင်တော့စကလုံးအသုံးလုံးဝေါ်ဟာရာဆိုတာထက်တော့ပိုတဲ့နားလေချက်ဒီနောက်လက်တွေလှုပ်ဆောင်ချက်ဒီရှိပြီးတော့အရေးကြီးပါတယ်ဆိုတော့ဒီဖရဲဆိုတာပြောဒီနေဦးတော်လာကြီးရဲ့တောက်ဆုပ်ကျဲရာဖရဲဒူစီဖြစ်နေတဲ့တကြောင်မလို့ပေါ့နော်ဖရဲလို့အော်နေပြောနေတယ်ဆိုတာမျိုးချက်ကိုတကယ်လက်တွေမှာပေါ့နော်အဲ့သဘောတရားကိုနားလည်ထားဖို့လိုတယ်နောက်ကလက်တွေမှာအဲ့သဘောတရားကိုလိုက်နာကျင့်သုံးလို့ရတဲ့အခြေအနေမျိုးရှိနေတဲ့အခါကျတော့ဒါတွေကိုကျင့်သုံးနိုင်မှုအတွက်ကိုဒါတတိပြုစပြီးတော့ဒီအလေးချက်ကောင်းနေပေါ့နော်စပြီးတော့ဆောင်ရွက်ကြဖို့လိုတယ်ပေါ့နော်ဒီဖက်ဒူလို့ပြောတဲ့အချိန်တွေမှာဒီဂျူလီလည်းရှိတယ်ဒီဂျူလို့ပြောတဲ့အချိန်မှာဒီဖက်ဒူလည်းရှိတယ်ဆိုတာကိုရင်းနှီးမှာကြထားဖို့တော့လူလို့ထင်တယ်အဲ့လိုမှမဟုတ်လို့ရှိရင်ခုနကမှအင်စလာထောက်ပြတယ်လို့ပဲဒီ centralization လို့စသဖြင့်ပေါ့နော် permanentization လို့ဒါမျိုးတွေကတစုံတရာကြန့်ရှိနေသေးတဲ့အခါကျတော့ဒီဟာတွေကကျွန်တော်တို့ရဲ့ paradigm ကိုသွားတဲ့အခါမှာအတားစီဟန်တာတွေအနှောက်အယှက်တွေဖြစ်နိုင်နေဆိုတာကိုကျွန်တော်တို့အခုချိန်တွေကတတိအခုချိန်နည်းနည်းတော့နောက်ချနေပါပြီတတိပြုပြဒါတွေရှောင်ရှားဆင်ခြင်နိုင်ကြဖို့လိုတယ်အာဏာခွဲဝေရေးလို့ပြောလိုက်တဲ့အခါမှာ power sharing ဆိုတာနဲ့တွန့်သွားတဲ့အခြေအနေမျိုးတွေတစုံတရာတွေကျွန်တော်တို့တွေ့ရတဲ့အခါမှာဒါကတော့တော်တော်ကိုတတိကြီးကြီးနဲ့ပြင်ဆင်ကြမယ့်ကိစ္စဖြစ်တယ်။ဟိုအာနာဆိုတာကကိုတျော်တဲ့ဆုတ်ကန်ထားလို့မြောက်တစုတစ်ဖွဲ့တပါတီပေါ့နော်ဒါမျိုးတွေဆုတ်ကန်ထားလို့မရဘူး။အားလုံးကခွဲဝေပြီးတော့အချင်းသုံးချမှဒီကျမတို့လိုချင်တဲ့နိုင်ငံရဲ့အနေအထားကိုရနိုင်မှာဖြစ်တယ်လို့ကျမကတော့ပြောချင်တယ်။နောက်တစ်ခုကဒီမိုကရေစီလို့ပြောကြတယ်ပေါ့နော်ပြောတဲ့အခါမှာအများသဘောဆန္ဒကိုလိုက်နာဖို့ကတော့အရေးကြီးပါတယ်ဒါပေမဲ့တပြိုင်တည်းမှာလည်းအ ਨੇ စုရဲ့သဘောဆန္ဒကိုလည်းလေးစားအသိမှတ်ပြုပြီးတော့လုပ်ပါတယ်ဆိုတော့တချို့ဒီကိစ္စတွေမှာပေါ့နော်ကျမတို့ကဗမာစကားမှာရှိရလေပညာရှိသတိဖြစ်ခဲ့တာမျိုးအသိခောက်ခဲ့အဝင်နဲ့တာမျိုးတွေတော့ဒါမျိုးတွေကျမတို့ရှောင်ရှားနိုင်ဖို့တော့အမတန်အရေးကြီးပါတယ်ခုနကဆောမူအစ္စလာထောက်ပြခဲ့တယ်လို့ပဲပါတီကြီးလူမျိုးကြီးတွေကိုဒီအစွဲတွေရှောင်နိုင်မှုအပြင်ပေါ့နော်ကျမကတော့ဒီ gender perspective ကိုပါလောလောဆယ်မှာဒီတော်လှန်ရေးရဲ့လူအပ်ချက်အရာနိုင်ငံရဲ့လူအပ်ချက်အရာကိုပါထည့်သွင်းစဉ်းစားပြီးတော့ဆောင်ရွက်ကြဖို့အရေးကြီးနေပြီအချိန်ဖြစ်တယ်လို့ကျမကတော့ထောက်ပြချင်ပါတယ်ရှင့်မျိုးသမီးတွေကအဖွဲ့အစည်းရဲ့ခေါင်းဆောင်မှုတွေများလာခြင်းအဖြစ်ကျမတို့ဒီနိုင်ငံရေးမှာပေါ့နော်အမျိုးသမီးတွေရဲ့ဦးဆောင်မှုကပုံမအားကောင်းလာတော့တပြိုင်နက်တည်းတွေ့ရမှာဖြစ်တယ်ပေါ့နော်ဒါအပြင်ကျမတို့ဒီအမျိုးသမီးရဲ့အတန်ကိုလည်းစုစည်းနိုင်တယ်ပြီးရင်တော့ကျမတို့ကိုယ်ရချိတ်ဆက်မှုလည်းပို့ပြီးတော့မှအားကောင်းလာတယ်ပေါ့နော်ဒီတော်လှန်ရေးကာလမှာလက်ရှိနိုင်ငံရေးအခြေအနေမှာပေါ့နော်နောက်တစ်ခုကဒီအမျိုးသမီးတွေရဲ့ဒီပါဝင်မှုတွေများခြင်းအဖြစ်လည်းအစောပိုင်းပြောသူလိုပဲဒီဦးဆောင်မှုတွေလည်းပုံပြီးမြင့်တက်လာတယ်အချင်းချင်းအပြန်အလှန်ပြမမှုတွေပံ့ပိုးကူညီမှုတွေလည်းပုံပုံပြီးတော့မှအကောင်းလာသလိုအမျိုးသမီးတွေရဲ့အတန်ကဘာလဲအမျိုးသမီးတွေရဲ့တဘောထားဘာလဲဆိုတဲ့အမျိုးသမီးတွေရဲ့အတန်ကိုလည်းစုစွေးနိုင်တယ်ပေါ့နော်ဒီလိုပေါ့တစ်ဖက်မှာလည်းဒီမြေကဏပေါင်းစုံကနေပေါ့နော်ဒီကဏပေါင်းစုံအရှိကမှလည်းပြောထားပြီးသားပဲဒီနယ်ပယ်တီတီကဏအတီတီမှလည်းဥဆောင်မှုတွေပါဝင်နေပြီးတော့မှချိတ်ဆက်မှုတွေလည်းအားကောင်းနေတယ်ဒီတဲ့ဒီအရာတွေကကျွန်တော်တို့ဒီတော်လည်းရအောင်မြို့ဖို့အတွက်အဓိကတောက်တိုင်တစ်ခုဖြစ်တယ်အထောက်အကူတစ်ခုဖြစ်တယ်လို့တော့မြင်တယ်ပေါ့နော်မြို့သမီးတွေပုံမအားကောင်းချင်အပြည့်ပုံမစုစည်းနိုင်မယ်ပုံမစုစင်ချာဖြစ်လေကျွန်တော်တို့မြို့ဥတော်လည်းရအတွက်ကိုကြီးမားတဲ့ထောက်ကူတစ်ခုဖြစ်မယ်လို့တော့ယုံကြည်လက်ခံပါတယ်ဟုတ်ကဲ့အမျိုးသမီးတွေရဲ့ပေကိုသဘာဝကစိတ်ဆက်ပေကြတယ်စိတ်ရှည်တယ်စိတ်စည်ကြနာတယ်စိတ်သက်ညှိနှိုင်းမှုတွေမှာအမျိုးသားရဲ့ပို့ပြီးတော့အားကောင်းတယ်စတဲ့အာသာချက်တွေအများကြီးရှိနေပါတယ်ဆိုတဲ့ခါကျတော့ဒီဖွဲ့စည်းတွေမှာပေါ့နော်အမျိုးသမီးတွေများလာတယ်အမျိုးသမီးခေါင်းဆောင်တွေများလာတယ်ဆိုလို့ရှိရင်ကျမအမြင်ကတော့အလုပ်အများကြီးပို့ဖြစ်လာလိမ့်မယ်စိတ်စနစ်လည်းပို့ကြလာလိမ့်မယ်ဒီချက်အများကြီးတော့ရှိနေတာပေါ့နော်ဒါပေမဲ့ဒါကိုပြောတော့ပါဘူးတေချာတာကတော့ပို့ပြီးတော့အခုထက်ပို့ပြီးတော့ပေါ့နော်ရှေ့ရောက်ပြီးခီးတွင်လာလိမ့်မယ်လို့ယူဆပါတယ်ရှင့်ဆိုပြောမဆိုရင်တော့ Federal လို့ပြောရင်ကျမတို့ဒီအဓိကဒန်းသူရေးနဲ့တရားမျှတမှုကအဓိကအချက်ဖြစ်တယ်ပေါ့နော်ကျမတို့ဒန်းသူရေးနဲ့တရားမျှတမှုမရှိလို့ပဲကျမတို့ပြည်တွင်းစစ်ကိုနှစ်ပေါင်းရှည်ကြာစွာဖြတ်တန်းရေးဆိုင်နေရခဲ့တယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ Federal ရဲ့အနှစ်သာရဒီဒန်းသူရေးနဲ့တရားမျှတမှုအချက်ပါဝင်တဲ့အတွက်ကြောင့်မလို့အမျိုးသမီးရဲ့ဥဆောင်မှုမှာလည်းပုံမအားကောင်းစေပါတယ်ဆိုကျမတို့ဒီ Federal ကိုလက်ခံပြီးဆိုကြတဲ့ကဒန်းသူရေးနဲ့တရားမျှတမှုလက်ခံရမှာဖြစ်တယ်ဒန်းသူရေးနဲ့တရားမျှတမှုလက်ခံချင်အပြည့်အမျိုးသမီးတွေပေါ်မှာ
ခွဲခြားဆက်ဆံမှုတွေခွဲခြားဖိနှိပ်မှုတွေကိုလည်းစန့်ကျင်ရမှာဖြစ်တယ်။အဲ့ဒီအတွက်ကြောင့်မလို့ဒါဒီဖက်ဒရယ်ကိုကျွန်တော်တို့စစ်တုံးချအဖြစ်အမျိုးသမီးတွေရဲ့ခေါင်းဆောင်မှုတွေဒီထက်ပိုမအားကောင်းတဲ့လမ်းကြောင်းတစ်ခုရောက်မယ်လို့တော့ဒါပထမဆုံးအနေနဲ့ကတော့ဒီမှတ်ချက်ပြုချင်ပါတယ်ပေါ့နော်။ဒုတိယနာဂတ်နိုင်ငံရေးမှာဖြစ်ဖြစ်လက်ရှိတော်လိုင်းရေးမှာပဲဖြစ်ဖြစ်ပေါ့နော်အမျိုးသမီးတွေပါဝင်မှုအခမ်းကဏ္ဍကတကယ်ပဲထက်ထဲဝင်ဝင်နေပေါ့နော်လုံနိုင်ကန်နိုင်ဖို့အခွင့်အရေးရှိဖို့လိုအပ်ပါတယ်နောက်တစ်ခုကဒီတော်လိုင်းကပြီးသွားတဲ့အခါပေါ့နော်နာဂတ်ဒီပါခေါ်လဲခုနကမိခွန်းနဲ့မှာဒီဖက်ဒရယ်တက်မတော်အကြောင်းမေးထားတာထင်ပါတယ်ဆိုတဲ့အခါကျတော့ဒီတက်မတော်မှာပေါ့နော်အမျိုးသမီးတွေပါဝင်ဖို့ဆိုတာကတော့ကျွန်မထင်တယ်ရှေ့အဲ့ဒါကတစုံတရာပေါ့နော်အားလုံးရဲ့ကြားထဲမှာညှိနှိုင်းမှုတွေဆွေးနွေးမှုတွေလုပ်ပြီးတဲ့အခါကျဒီဖက်ဒရယ်တပ်မတော်ကိုဘယ်လိုမျိုးပုံစံနဲ့ဖွဲ့စည်းထူထောင်ကြမယ်ဆိုတဲ့သဘောတူညီချက်တွေညှိနှိုင်းချက်တွေရှိဖို့လိုတယ်။နောက်တေချာကားကဘာလဲဆိုလို့ရှိရင်ဘယ်လိုတပ်မတော်မျိုးပဲဖြစ်ဖြစ်ဒီဖက်စစ်စစ်တပ်ဖက်စစ်ထက်တော်ဆိုတဲ့စစ်တပ်လို့တော့ကျွန်တော်ပြောလို့ရတယ်ပေါ့နော်။ဒီဖက်စစ်ကကိုယ့်လူမျိုးကိုမတတ်ဘူးလေ။ဒီစစ်တပ်ကကျွန်တော်ကိုယ့်လူမျိုးလည်းကိုတတ်တယ်အဲ့လိုမျိုးဗမနိုက်ဇေးရှင်းလို့ပြောပြသူကဗမာဝါဘာဘသူမှမခွဲခြားအကုန်တတ်တာပဲဆိုတဲ့အခါကျတော့ဒီလိုစစ်တပ်မျိုးတော့မဖြစ်ဖို့လိုတယ်ဗောနိုင်ငံကြီးမှာလုံးဝမပါဝင်နိုင်တဲ့စစ်တပ်မျိုးဖြစ်ဖို့လိုတယ်ဒီအုပ်ချုပ်ရေးနိုင်ငံရဲ့အခန်းကဏ္ဍရဲ့အောက်မှာရှိတဲ့ပြည်သူတွေကိုကာဝယ်ပေးတဲ့စစ်တပ်မျိုးပဲဖြစ်ဖို့လိုတယ်ဆိုတဲ့အခါကျတော့အဲ့မှာအမျိုးသမီးတွေပါဝင်မှုအခန်းကဏ္ဍဘလို့ဖြစ်တဲ့ねဘလို့ရှိရမယ်အမျိုးသမီးတွေမကောင်အမျိုးသားတွေရဲ့အခန်းကဏ္ဍလက်နက်ကင်ဆောင်မှုအခန်းကဏ္ဍတွေကအစားဘလို့ရှိရမယ်ဆိုတာကတော့ဒီစီးရီးကျန်းကျင်သူများနဲ့နိုင်ငံရေးအရာစင်စသားပြခုမျှဝေနိုင်သူများအားလုံးရဲ့နှိမ့်နိုင်မှုအရာပဲဒါကျွန်တော်တို့လှုပ်ဆောင်ကြရလိမ့်မယ်လို့ကျွန်မကအချင်းချုပ်ပြီးဖြည့်ခြင်းပါတယ်ရှင့်